mingla ba khamya mingla ba tadin sa channel တွေထဲကနေပြီးတော့ကျွန်တော်တို့လက်လှမ်းပြီးတော့ထုတ်နှုတ်ဖတ်ကြားတင်ဆက်ပေးနေတဲ့အစီအစဉ်ပထမပိုင်းဖြစ်ပါတယ်ဒီကနေ့မှာတော့မန်းဆိုင်မုံနဲ့အတူကျွန်တော်နေစုံတိုင်းကတွဲဖက်ဖတ်ကြားတင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးကတော့တရင်စာ channel ရဲ့မျက်နှာဖုံးမှာရှိတဲ့တရင်ကောင်းစင်တွေကိုဖတ်ကြားပေးမှာဖြစ်ပါတယ်ခင်ဗျာအခုကျွန်တော်တို့ဒီနေ့ဒီမြစ်စမ daily မှာပေါ့ဗျာဟုတ်ကဲ့ပါတဲ့တရင်ကတော့ဟိုအပြစ်ရမူကြမ်းအတွက်စကားလုံးတုံးတုံးမှုမတူညီချင်းကြောင့်ဆွေးနွေးပွဲမပြည့်ပြတ်သေးဘူးဆိုတဲ့သတင်းဟုတ်ပါတယ်တို့တော့နောက်ပြီးတော့ဒီ flower news မှာကကျွန်တော်တို့သိတဲ့ပေါ့ဗျာဒီစီယုံဘွားဟိုဟာတာဝူရီဦးဝင်းတင်ရဲ့အခြေအနေနဲ့ပတ်သက်တဲ့တဲ့အခြေအနေတွေတော့ပါတယ်နော်ဆိုတော့ weekly 11မှာသူကတော့ဒီနေ့ရန်ကုန်စကြံအစီဆုံးဖြစ်မှာလားကုန်စင်းလုံးကြီးမြင့်မှုနဲ့ငွေကြေးကြက်တက်မှုများကြားမှာတကြံပြောဖို့ပြင်ကြပြီဆိုဒီနေ့ကတော့တော်တော်လေးကုံစင်းနှုံးတွေကလည်းကျွန်တော်တက်တယ်ဟုတ်တယ်ဟိုကလူတွေကြက်တဲမှုကြားထဲမှာကျွန်တော်တို့မီတာကတွေတိုးတာလည်းပါတယ်နောက်တကြံစီးတွေဒါကြီးတယ်ကားငှားတာတို့တကြံတွင်းတွင်းမှာတတရက်ကိုပေါ့နော်ဒီမန်နက်တစ်ခုမှာလာရောက်ပြီးတော့ကျွန်တော်ရေကစားဖို့ဆိုတော့နှုံးတွေကလည်းတော်တော်ကြီးပါတယ်ဒီအကြောင်းတွေသူတို့ရေးထားတာလည်းပါတယ်နော်ပြည်မြန်မာနေ့စဉ်မှာတော့တမတော်ကာကွယ်ဦးစီးချုပ်ဝတ်တက်ဖွဲ့ SSA 1 high ပြည်သူစစ်တပ်ဖွဲ့ခေါင်းဆောင်များနဲ့တရက်ထဲတွေ့ဆုံဒါတော့ကာချုပ်ကျွန်တော်ကာကွယ်ဦးစီးချုပ်ဘောကျမွေးမေးအောင်လိုက်နဲ့ဒီအဖွဲ့တွေတွေ့ကြတဲ့ဟာကိုရေးထားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ပထမဆုံးကျွန်တော်ကမစ်စီမနေ့စဉ်သတင်းစာတွေကအေဒီတာအာဘော်ဒီမိုကရေစီစနစ်ကိုပြည့်စုံပြောထောင်ခြင်းတဲ့ဆိုတော့အဲ့အာဘော်လေးကျွန်တော်ဖတ်ပြပါဦးနော်ဖတ်ပြပါဗျာဒီနေ့ကဘာတွင်အဂရိလိုက်စားနေကြသောနိုင်ငံရေးအခွင့်ထူးခံများကခြေလှယ်နေကြသည့်ဒီမိုကရေစီမဆန်သောအစိုးရများလက်အောက်တွင်လူအများအပြားနေထိုင်ရှင်သန်နေကြပါတယ်ဒီမိုကရေစီစနစ်ကိုတဲ့ကျေကျေလောင်လောင်ကြွားဝါပြောဆိုတတ်ကြသောအမေရိကန်နိုင်ငံသားများဒီပင်လျင်နိုင်ငံကိုတီထောင်ခဲ့သောနိုင်ငံဖခင်ကြီးများ၏အိမ်မက်များမိမ့်မိန်သွားခြင်းအတွက်ခေါင်းမဖော်ဝင့်အောင်အရှက်ရတင်ပေသည်အမေရိကန်၏ဒီမိုကရေစီသည်တင့်ရာဂိုင်းနှုန်းအတွက်သာတင့်တော်သည်ဟု Financial Times သတင်းစာကပင်သတိပေးခဲ့ရတယ်ဆိုတော့ဒါကဘာမှလည်းဒီမိုကရေစီရဲ့ကိစ္စတွေပေါ့နော်အမေရိကန်နိုင်ငံရဲ့ဥမာပေးရလည်းအဓိကရှင်ပြိုင်တော့ပြိုင်ပွဲအတွင်းသို့ရှော့ကြသွားခဲ့ကရွေးချယ်စရာနေပါသွားခဲ့ပြီးဇက်ကျိုးများကိုလည်းချမ်းသာကြွယ်ဝသူများကကင်ထားကြသည်သူမြင်းနှကောင်လိုမျိုးနော်သူကအဲ့လိုမျိုးဖြစ်သွားတယ်အစိုးရဆိုဒီမှာတဲ့ပြည်သူကိုအလုတ်ကျွေးပြုတ်ရမည်ဟုသောအယူအဆကိုမေ့ပြရမလို့ဖြစ်လာတယ်ထိုအယူအဆလောက်တဲ့အရှိတရားနဲ့ကင်းကွာနေတဲ့အရာမရှိတော့လို့ဖြစ်လာတယ်ဥရောပရဲ့အခွင့်ထူးကန်အဂရိလိုက်စားမှုများကိုစန့်ကျင်သောအသွင်ဆောင်ကလွန်ခဲ့သောနှစ်ပေါင်းများစွာကပေါပေါက်ခဲ့သောအမေရိကန်မှာယခုကအထက်လွှာနိုင်ငံသမားများနဲ့၎င်းတို့ကိုအထောက်ပံ့ပေးထားသောကျောဝချမ်းသာသူများအကြီးအကျယ်ချေလွှယ်လွှမ်းမိုးရာနိုင်ငံတစ်ခုအသွင်ဖြစ်လာတယ်။ဒါအဲ့လိုဖြစ်လာတာပေါ့။မြန်မာနိုင်ငံနဲ့ပတ်သက်ယူမှုဒီမိုကရေစီဟုထင်မြင်ရလောက်သောအရာနဲ့ပတ်သက်ပြီးစိုးရိမ်စရာကောင်းပါသည်။စစ်ဗိုလ်ချုပ်များကမြန်မာနိုင်ငံရေးကိုလမ်းဖွင့်ပေးခဲ့ပြီးနောက်သမ္မတဦးသိန်းစိန်၏အတိုင်းအတာတရားအထိပျော်ပြောင်းညင်သာသောအုပ်ချုပ်ရေးပုံစံကလူအများအပြားကအကြီးအကျယ်နှစ်သိမ့်မှုပေးနိုင်ခဲ့တယ်။အာဏာရှင်အုပ်ချုပ်ရေးရဲ့တရားလွန်ဖိနှိပ်မှုထံမှလွတ်မြောက်လာ၍ပြည်သူများဟာတက်တာတာရသွားသောခံစားမှုမျိုးရရှိရာပျော်ရွှင်လာတယ်เนาะကျွန်တော်တို့မြန်မာနိုင်ငံကိုလက်ရှိအုပ်ချုပ်နေသောပုံစံကိုမြေကဲ့သို့ခေါ်မလဲအရက်သားတစ်ပိုင်းအစိုးရလို့ခေါ်ဆိုများရှိတယ်လို့စီကံပြည့်ဝသောဒီမိုကရေစီလို့ပြောဆိုကြသည်များလည်းရှိပါတယ်ဒါပေမဲ့တဲ့ကျွန်တော်တို့2014ခုနှစ်ဇန်နဝါရီမှာကျွန်တော် World Audit အဖွဲ့ကနေပြီးတော့ကမ္ဘာနိုင်ငံ150ကိုဒီမိုကရေစီအဆင့်တန်းပေါ့နော်ကျွန်တော်တို့သတ်မှတ်တာဟုတ်အဲ့ဒီသတ်မှတ်တဲ့အခါမှာမြန်မာနိုင်ငံကအဆင့်126ချိတ်သွားချိန်ပြီးတော့အဆင့်ကျွန်တော်တို့တရ18ရှိတယ်တရုတ်နိုင်ငံထက်ပင်ပိုးနှိမ့်ကြသွားတယ်ဒီအချက်ကိုလစ်လို့ရှုပြီးတော့မရနိုင်ပါဘူးအမေရိကန်အဆင့်73ချိန်ခဲ့တယ်နော်မြန်မာနိုင်ငံတွင်စစ်ဘက်ကဥဆောင်ရေးဆွဲထားသော2008ခုနှစ်အခြေခံဥပဒေကိုပြုပြင်ပြောင်းလဲရန်ဒီမိုကရေစီအင်အားစုများကကြိုးပမ်းနေကြပါတယ်ရွေးကောက်ခံစရာမလိုပဲလွှတ်တော်မှာ25ရာခိုင်နှုန်းနေရာရနေတဲ့ဒီစစ်ဘက်အင်အားစုများကိုလွှတ်တော်ကဖယ်ရှားရန်နဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကောင်းဆောင်ဒေါန်ဆန်းစုကြည်တမရအဖြစ်ဝင်ရောက်အရွေးချယ်ခံွင့်မရှိစေရန်ဖွဲ့စည်းပုံမရှိစေလဲပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာပိတ်ပင်တားမြစ်ချက်ကိုဖယ်ရှားနိုင်ရတဲ့ရည်ရွယ်ကအခြေခံဥပဒေပြောင်းလဲပြင်ဆင်လဲကြိုးပမ်းနေတယ်လက်ရှိကာလပေါ့နော်ထိုကိစ္စနဲ့ပတ်သက်ရေးတမရဦးသိန်းစိန်နဲ့အစိုးရအဖွဲ့ဝင်တချို့ကထင်မြင်ချက်များပေးခဲ့တော့လဲအခြေခံဥပဒေဆိုင်ရာပြောင်းလဲပြင်ဆင်မှုများ2015ခုနှစ်ရွေးကောက်ပွဲမှာတိုင်ပြီးတကယ်အကောင့်ထဲပေါ်လာနိုင်ခြေရှိမရှိရှင်းရှင်းလင်းလင်းမသိရှိရသေးပါဘူး။ဘာဖြစ်လို့လဲဆိုတော့တဲ့ထိုလုပ်ငန်းစဉ်တွေကိုဆောင်ရွက်ရမှာစစ်ဖက်နဲ့လက်ရှိအာဏာရပြည်ထောင်စုကြံ့ခိုင်ရေးဖွံ့ဖြိုးရေးပါတီနဲ့ရင်ဆိုင်မှာဖြစ်တဲ့အတွဲတဲ့အခက်အခဲကြုံနေပါလေ။ထိုကိစ္စမှာတဲ့အရေးမကြီးသောကိစ္စတစ်ခုဖြစ်တော့လဲရှေ့လျှောက်တွေ့ကြုံရမယ်စိန်ခေါ်မှုများစွာတဲ့တကူတာဖြစ်ပါလေ။အဲ့တော့ခ
Kaima down in it, democracy cinema, Mujin, a Kujosiwa Shahmuriga, Pidu Luria at Dango, Apio, Tuasi, nine a duet. A bit and Nasa, McKinlava, Taja, democracy at Dundu, Kubianka, the Mimanang and the let two of Simu, Twitchu, Yan and Yishibare. The two are all the Mimanang, Loga, Dons and Sujin, and Eddie, a gong of UHMN, a well lodging pitcher, Sojare. Toya and Dons and Sujin, and Eddie Rudi, Yo Yin show Twitter, the Sinny Edwin, Lolo Jao, my Pedro, Seo Chomu, Oni, Pinimu, Alma. Ziazuni, the wedge of your jowned it, nine and a nine ago, coke, ocho yami, male, kek him up to body. She lami, lamia, nemia, adrene, piduluri, adamia, mimiati, a later, use like kayam you go, but this in any way. Sigam, you are the democracy who call on each other, a diamond, democracy tisau yema, a dance on a kind of pissing the coop to body, democracy tisau y long hansing, jar show madwasi, you do, you say, pusu, pure tombu. လိုအပ်မိဖြစ်ပါတယ်စီကံပြောရတဲ့ဒီမိုကရေစီလို့ပြောတာဟုတ်တယ်တို့မူရတော့စစ်တပ်ပါနေတော့ဒါအမှန်ဖြစ်နိုင်တယ်ဖြစ်တယ်ဟုတ်နော်အခုကျွန်တော်ဒီမှာဒီဟိုဒီအကောက်ခွန်နဲ့ပတ်သက်တဲ့တဲ့တင်ပေါ့နော်ဟိုနှစ်ထောင်ဆက်သုံးနှစ်ထောင်ဆက်လေးဘန်ဒါနှစ်အတွင်းပေါ့မနှစ်နဲ့ဒီနှစ်ပေါ့ဒီဘန်ဒါနှစ်ပိုင်ကြားချက်အရာတော့ပေါ့ဗျာနော်အဲ့ဒါအကောက်ခွန်မဲ့ပစ
ยังคงอภิปรายเลยสิทธิ์การเนี่ยณษะเกิ่มะมาอคอกก็แม้ตินต้วนลาดอปิสิมะพังซียามิหมู่มานะท้องสะตงนะท้องสะเลบรรณะเนี่ยตวินคัมมันตันบงเวจัดเต็งชอกท้องจอชื่อจองอคอกของอุซีธานะก็ทุบเปลี่ยนจินญาเลยจัดเต็งชอกท้องตัวละชอกไปเลยอ่ะเปล่าโอเคโอเคอคอกคนแม้พังซียามิหมู่มาอภิเจ้าเซ็งชวยรง โมบายโฟนเนี่ยเสร็จสับปิสิมะคอมพิวเตอร์เนี่ยเสร็จสับปิสิมะเซวาเนี่ยอลากองปิสิมะอะอะยาสุဖြစ်ပြီးတော့တနိုင်ငံလုံးမှာရှိတဲ့အကောက်ခွန်ရုံများရဲ့မိုဘိုင်းဖုန်းကွန်ပျူတာနဲ့ဆက်စပ်ပစ္စည်းဖမ်းဆီးရမှုကတော့စုစုပေါင်းတန်ဖိုး ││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 ></ဆက်ဆက်ပစ္စည်းများအများအပြားဖြစ်ပြီးတော့ဈေးကွက်အတွင်းရောင်းချနေတဲ့ပနာမမှာအလွန်ကွာခြားလျက်ရှိကြောင်းတရားမဝင်ကုန်သွယ်မှုတားဆီးထိန်းချုပ်ရေးအဖွဲ့ကနေစုံစမ်းသိရှိရတယ်ဆိုတော့တရားမဝင်ဝင်လာတာပုံများနေတော့ဒီလိုမျိုးဖြစ်နေမှာပါပဲလေဆိုတော့ကျွန်တော်တို့ဖမ်းပြီးတဲ့ဥစ္စာဖမ်းပြီးတဲ့ဟာတွေလည်းအများကြီးပြရှိအောင်မှာပေါ့လေဆိုတော့ကျွန်တော်တို့ဒီသတင်းစာချန်နယ်တွေကနေကျွန်
တင်ရှိပါတယ်ခင်ဗျာ